မိမိတက်ထားတဲ့ပညာကြောင့်ဘယ်တော့မှမန်မတက်ပါနဲ့တခါကတိုင်းပြည်တစ်ပြည်မှာအလွန်တော်တဲ့ဗဟုဆရာတယောက်ရှိပါတယ်သူရဲ့ဗဟုပညာဟာဘလောက်လက်ရမြောက်တယ်လဲဆိုရင်အစစ်နဲ့တောင်ခွဲခြားဖို့အင်မတန်မှခက်လာပါတယ်တညမှာတော့ဗဟုဆရာဟာထူးဆန်းတဲ့အိမ်မက်တစ်ခုကိုမက်တယ်အိမ်မက်ထဲမှာသင်မင်းကနောက်15ရက်အကြာမှာသူ့ကိုလာခေါ်မယ်လို့အသေးချာပြောသွားတာမို့ဗဟုဆရာဟာအရန်တုံလို့သွားခဲ့တယ်ဒါနဲ့သူနဲ့ပုံစံတူဗဟုရုပ်ကိုရုပ်ကိုနေမနာညမနာပြင်းမြောက်အောင်ထုလုပ်ပါတော့တယ်သင်မင်းလာခေါ်မဲ့နေ့မှာတော့ဗဟုဆရာဟာသူ့ပုံစံတူဗဟုကိုရုပ်တွေကြားမှာဝင်းနေလိုက်တယ်သင်မင်းဟာဗဟုဆရာ10ယောက်ကိုမြင်လိုက်ရတဲ့အချိန်မှာဗဟုဆရာလားရုပ်ထုလားခွဲခြားမရတဲ့အတွက်အတော်အကြက်ရိုက်သွားတယ်ဗဟုဆရာကိုလည်းစိတ်ဆိုးဆိုးနဲ့ထွက်လာဖို့ပြောပေမဲ့ဗဟုဆရာကမလုံမဆက်ဟန်ဆောင်ထားနိုင်တဲ့အတွက်အရာမရောက်ဘူးအတန်ကြာစဉ်းစားပြီးတော့မှသင်မင်းကစကားတခွန်းပြောလိုက်တယ်ဒီမှာဗဟုဆရာတင်းရဲ့ဒီဗဟုရုပ်တွေဟာတကယ်ကိုအစစ်နဲ့မချာအသက်ဝင်လာပါတယ်ဒါပေမဲ့အားနည်းချက်တစ်ခုရှိနေတာကိုတော့တင်သတိမထားမိခဲ့ဘူးလို့ပြောလိုက်တယ်ဗဟုဆရာဟာသူ့ပညာနဲ့ကြံစထုလို့မှုအပေါ်ဝေဖန်လိုက်တဲ့အားနည်းချက်ဆိုတဲ့စကားကိုမခံမရနိုင်ဖြစ်သွားတယ်ဒါကြောင့်ရုပ်ထုတွေကြားကထွက်ပြီးမေးလိုက်ပါတယ်ကျွန်တော်အားနည်းချက်ဆိုတာဘယ်မှာလဲပြပါလို့ပြောတယ်သင်မင်းကအဲ့ဒီအချိန်မှာသင်မင်းကသူ့ကိုဖမ်းလိုက်တယ်ပြီးတော့ပြောလိုက်တယ်ဒီမှာပဲတကယ်တော့ရုပ်ထုတွေအားလုံးဟာအားနည်းချက်မရှိအောင်ပြည့်စုံကောင်းမွန်လှပါတယ်ဗဟုဆရာဟာသူ့ရဲ့ပညာအပေါ်ထားတဲ့မျက်မှန်ဒေါသကြောင့်ပဲသင်မင်းရဲ့ဖမ်းဆီးခေါ်ဆောင်ခြင်းကိုခံလိုက်ရတာဖြစ်ပါတယ်သင်ခန်းစာအတွေ့အခေါ်တွေပညာတွေဟာပြည့်စုံကောင်းမွန်နေခဲ့ရင်တောင်ဒီပညာအပေါ်ထားရှိတဲ့မာနဒေါသတွေကြောင့်သင်ကြဆုံးသွားနိုင်ပါတယ်ဒီ profile လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီ profile လေးကမိတ်ဆွေအတွက်ဘူးသရတစုံတရာရစေတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားပြီးဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်